E is an example of a conclusion that example solution and the conclusion to my TBM example or that or the video of a consumer. A study of the teachings on Kaya Numbadana and its application. Another example, that there are two key concepts were discussed. One is the higher, the other is application. Nakua. The video is Kogajara and the other. And I actually the next year is looking below research question Toyame, below Shipiame Sodavo, and video. I mean, the how Namiamala, what Namiamala. So, the other, the other scholar later, a young Yangaro, and the Abolila. The idea, Naku. And the idea, yeah, the Nakuba and the tema. And I wrote the very cozy in the video. Example pera example the idea of solution Roma a key point key concept Naku area the two of my less of scholarly work has done this particular kind of research in academic study. This is my video. Go to the as far as research researcher. she got a layer, no got a layer. Loco, there, Lila, what the top in a better video, Lila, Pogo, and in Nagado,
ဒီလောက်ဒီလေ့လာခဲ့တဲ့အထက်မှာကိုတွေ့ရှိရတာကတော့ဒီလိုပဲတွေ့ရတယ်ဒီ academic study အနေနဲ့ဆိုလို့ရှိရင်အဲ့ဒီဟာကိုလည်းနေထိပေးမယ်ဆိုလို့ရှိရင်ထိပေးလို့ရပါတယ်ဒါကကြတော့ဒီဘယ်လိုပြောမလဲဆိုလို့ရှိရင်ကိုလောက်ထားတဲ့ဟာကဒီကိုယုံဒီဟိုယုံကြည်မှုရှိအောင်အတွက်နောက်ပြီးတော့ကိုရဲ့ကျမ်းစာကဘယ်လောက်ထိနေပြီးတော့ဒီလူတွေရဲ့စိတ်ဝင်စားမှုရှိအောင်recommendation ပေးတဲ့ဟာဆိုရရကြတော့ဒီကိုအနေနဲ့လေ့လာထားတဲ့အထက်မှာဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့တင်ပြဆွေးနွေးတာကကြတော့academic level မှာများဆဆမတွေ့ရသေးဘူးဆိုတော့ကိုယ်ဟာလည်းအဲ့ဒီထက်မှာပါတယ်ဆိုတော့ကိုယ်ဟာလည်းအရေးကြီးတဲ့နေအစိပ်ပိုင်းတစ်ခုထက်မှာပါတယ်ဆိုတဲ့ဟာကိုဒီရေဝံနဲ့ထုတ်ပေါ်ပြီးတော့ပြောဆိုရတဲ့စင်ကားဖြစ်ပါတယ်ဒါကိုလည်းထိပြဆိုတဲ့အခါကျတော့သူများကိုမထိခိုက်စေတဲ့နေနဲ့ရေးရတဲ့အနေထားပါဆိုတော့နှိမ့်ရှာတဲ့ရေနဲ့ကိုလည်းသိပြီးတော့ဒီအကုန်လုံးကိုတီးပြီးသွားတဲ့သူအနေနဲ့မဟုတ်ဘဲနဲ့ဒီသိပြီးတော့လေယုံကြည်မှုပျောက်ဆုံးတဲ့ပုံကိုအနေနဲ့မဟုတ်ဘဲနဲ့အလေလက်လန်းစဉ်ကအလေလက်နေကသူများကိုမထိခိုက်စေတဲ့အနေနဲ့ပြောပြရတဲ့စင်တာမှာအဲ့ဒါကြတော့ဒီစိတ်ဝင်စားဖွယ်ရှိအောင်အတွက်ဆိုလို့ရှိရင်ကိုယ့်ရဲ့research topic ရဲ့ပြီးရင်ကိုယ့်ရဲ့research topic တွေမှာပါတဲ့အကြောင်းအရာရဲ့ပြီးရင်ဒီကောင်းစီးနဲ့ပတ်သက်ပြီးတော့တွေ့ရှိရတဲ့ဟာကတော့ဒီများဆဆမတွေ့ရသေးဘူးဆိုတဲ့ကကိုယ့်ရဲ့ဟာတဲ့ကိုလောက်ထားတဲ့ကျင့်စာဟာလေဒီကောင်းစီဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့အရေးပါတဲ့အနေနဲ့တစ်ခုမှရှိတယ်ဆိုတာကိုရှားပြပေးရတာပါပြီးမှပဲသူ့ရဲ့အောက်ကကိုဆင်းနေခဲ့တဲ့အကြောင်းအရာတွေကိုပြန်ပြီးတော့ပြောမယ်ဆိုတော့တပည့်တော်ရဲ့ကျမ်းစာထဲမှာဆိုလို့ရှိရင်တပည့်တော်ရဲ့ကျမ်းစာထဲကအကြောင်းအရာကိုပြောမယ်ဆိုလို့ရှိရင် structure of this study နဲ့တပည့်တော်ကောင်းစီကိုလည်းပြောထားခဲ့ပြီး key concept ကိုလည်းပြောထားခဲ့ပြီးအဲဒီနောက်မှာဒီကျမ်းစာနဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့တွေ့ရှိရတဲ့ဟာက scholarly အဲ့လောက်ထားတဲ့ဟာ academic level မှာကတော့ဒီတွေ့ရှိရတဲ့အခါဒီများဆဆမတွေ့ရသေးဘူးဒီအကြောင်းအရာတစ်ခုတည်းကိုအဲ့လိုပြောပြီးတော့ကိုယ့်ရဲ့အကြောင်းအရာကိုပြန်ပြီးတော့ရှားပြတဲ့အခါကိုယ့်ရဲ့ကျင့်စာဒါကြတော့ကျင့်စာ principle အဲ့ဒီအကြောင်းအရာကိုပြီးတော့ဘယ်မှာပြောခဲ့လဲဆိုလို့ရှိရင်Text တိုင်းတည်းပြီးပြောပြီးဒီမှာ key concept ပြောပြီးပြဆိုတော့ဒီလိုနောက်ဆုံးခန်းကဏ္ဍမှာဒီထိပေးရမယ့်အကြောင်းအရာ research data ကိုပြောခဲ့ပြီးပြီပြောပြီးရင်အဲ့ဒီထဲမှာထိပေးရမယ့် key point ဆိုလို့ရှိရင် research data ထဲမှာ2ခုဆိုလို့ရှိရင်2ခု3ခုဆိုလို့ရှိရင်3ခုပြီးမှ a short review of the main point of your study showing how your thesis structure ပြန်ပြီးတော့တွေးရှိတယ်မလားဗျာမှန်ပါဗျာအဲ့ဒါထိပေးရမယ်ဆိုတော့အခုအဲ့ဒီနေရာကိုရောက်နေပါပြီဗျာနောက်မှပဲဒီဟိုကိုပြပါမယ်ဒီ PowerPoint ကိုဒီမှာ title ပြပေးပြီဗျာဒါ example title ပြပေးပြီ keyboard ကိုပြပေးပြီပြီးရနောက်မှာဒီအကြောင်းအရာကို
ပြောရပြီပြီးမှ structure အကြောင်းကိုပြောရမယ် structure of this study organized under 6 chapters except the conclusion ဒီလိုရဲ့